ไก่ซียาชิเลโฮเยโฮเยทีมไก่ซียาชิเลโฮเยโฮเยอโกอเนเนี่ยเลสิกุลตะมะกะมาญาม่าไนแกงไทงงตะเนียบะลောက်ที่อี้ป่าเลยโหลเทมมาตะเลยคะเนี่ยดากุลตะมะกะมาอะหมี่บ๊อกเปอบะดูแลเปอ ตัวสิงคอหมุเบียกบายีเนี่ยสกาบโยโบยุยจาล่ะดิไอ้တော့ကျွန်တော်တို့ပြည်သူတွေရွေးတဲ့တာမကြီးနေစစ်တမရတွေရဲ့အခိုင်အစည်နေအဲ့ဒါကိုကบายီတို့ပြန်ရွေးခိုင်းတာပဲဟာကျွန်တော်တို့ပြည်သူတွေအတွေ့အကြောကြာဒါကအောင်မြင်မှုတစ်ခုပါเนาะလက်ရှိကျွန်တော်တို့ကျွန်တော်တို့ရဲ့တာမကြီးကဒီထိုင်ကုန်နေရာအတွေ့ရှိနေတာဗောဒါကိုကျွန်တော်တို့ကနေပြီးတော့ဘယ်တော့မှပြန်မရှောကြနိုင်တဲ့ခြေကုပ်အနေနဲ့ ကျွန်တော်တို့ယူရွားမှာအဲ့ဒီအောင်မြင်မှုကိုယူရွားမှာပါလက်ရှိကာလအထိ UN ရဲ့ပြတ်သားတဲ့ဆုံးဖြတ်ချက်တွေထွက်လာသေးတာဟောဘာကြောင့်လို့ထင်ပါသလဲဗျအာဒါလက်ရှိကူရတ်သမတ်ကတည်းကသိဆောင်မှုကြီးလေဗျအခုအကကဒီလိုပါဟိုကျွန်တော်တို့ Credential Committee ပေါ့နော်အဲ့ဒီအထဲမှာအဲ့ဒီအဖွဲ့ဝင်6နိုင်ငံရှိတယ်ဗျအဲ့ဒီမှာတရုတ်ရေရုရှားရေအမေရိကန်ရေကအမေရကန်နိုင်ငံတွေပေါ့နော်ပြီးတော့သူအလှည့်ကျနိုင်ငံတွေကြမ်းတယ်ဒါအပြိုင်မှုတွေရှိနေတာပေါ့ဒါပေမဲ့ဒါက ပဲအုပ်စုညာအုပ်စုကိစ္စမျိုးမဟုတ်ဘူးเนาะဟိုအရှိအုပ်စုအနောက်အုပ်စုတွေမဟုတ်ဘူးအမေရိကန်တရုတ်ရုရှားရဲ့အုပ်စုဒီလိုမျိုးမြင်လို့မရဘူးအဲ့လိုလည်းမဟုတ်ဘူးကျွန်တော်တို့တကယ်သွားရမှာဘာလဲဆိုတော့ဒါသည်ဓမ္မနဲ့အတ္တမအားပြိုင်မှုပဲတရားမှုနဲ့မတရားမှုအားပြိုင်တာပဲအဲ့တော့ကမ္ဘာနိုင်ငံတွေဟာဘယ်လောက်လွတ်လွတ်လပ်လပ်ဆုံးဖြတ်ကြမလဲဆိုတဲ့အပေါ်မှာတော့မူတည်တာပေါ့ဗျာเนาะဒီသူတွေမျောလင်းသလိုဖြစ်မလာခဲ့ရင်မြန်မာနိုင်ငံရဲ့အပြောင်းအလဲရပါဘာဒီဆက်ဖြစ်သွားနိုင်လဲဆိုတာလည်း ပြောပြပေးပါခင်ဗျာညှော်လင့်သလိုဖြစ်မဖြစ်မဟုတ်ဘူးညာဒီလိုပါယုံကြည်သလိုဖြစ်လာဖို့อ่ะတော့ဖြစ်နိုင်ကြီ၄မျိုးရှိတယ်လीအားလုံးတီးပြီးသားเนาะအဲ့ဒီထဲမှာမှဒီစစ်တမားရဲ့အခိုင်အကျေကိုသူတို့ခန့်နာမျိုးတော့မဖြစ်နိုင်တာတည်ကြတယ်ဒါဇรูဒ္ဓအမျိုးစားပေါ့ကြာနဲ့၃မျိုးထဲကနေပြီးတော့ဘယ်လောက်ရမလဲဘာဖြစ်လာမလဲဆိုတာကြတော့စူးစမ်းကြားတဲ့အပေါ်မှာမူတည်တယ်အဲ့တော့ဟိုဟာပေါ့ဒီကျွန်တော်တို့ပြောချင်တာဟာဗျာ ကျွန်တော်တို့ပြည်သူတွေမှာလုံနိုင်ွားရှိတယ်ဗျာအဲ့ဒီအပေါ်မှာပဲမူတီလိမ့်မယ်เนาะကျွန်တော်တို့စွန်းနိုင်ပါတယ်ပြည်သူကဘာဖြစ်လို့လဲဆိုတော့ပြည်သူဆိုတော့ပြည်တွင်းတစ်ခုလည်းမဟုတ်ဘူးနေဗျာအရှိဘက်မှာဂျပန်ကိုရီးယားကနေစပြီးတော့ဟိုးနောက်ဘက်အမေရိကအထိပေါ့ရောက်ရာအရတ်မှာကျွန်တော်တို့ပြည်သူတွေကောင်းကောင်းကြီးလဆွန်းပြနေတာကပ္ပာကြီးရေရင်ဘတ်ကိုထိမှန်အောင်ပြပြနေတာအဲ့တော့အမျိုးကောင်းတာသမီတွေကနေတီတီဂျီဂျီနဲ့ကပ္ပာအစင်မိမိလုတ်ပြနေတာဗျာဒါလူကြီးလူကောင်းနိုင်ငံရေးဆိုတော့ဒီလိုကွ်အင်စတီကျူရှင်းတွေလူမှုလူတန်းစားအလွှာသေးသေးတွေကို ပဲလို့တို့ဖောက်သုံးရတယ်တရားဝင်ဖြစ်မှုခေါ်တဲ့ legitimacy ကိုဘလို့တော့ရမယ်ဆိုတာကအဆောက်အကောင်းသိတယ်ကျွန်တော်တို့ဘက်တော်သားတွေကเนาะကျွန်တော်တို့ဘက်မှာရှိတယ်လေဗျာ legitimacy เนาะပြည်သူရွေးချယ်တင်မြောက်ထားတဲ့ရလက်ရှိတယ်အဲ့တော့စစ်ဓမြမှာတော့မရှိဘူးတယ်ဗျာဓမြဟောဘယ်အင်ရှင်ရနေပြီးတော့တရားဝင်ဖြစ်ခွင့်ပေးมาလဲဗျာဒီလိုကြွားချာတာဟုတ်ဗျာเนาะပြည်သူတွေအားလုံးကိုယောအခုအနေနဲ့ဒီတော်လိုင်းရခီးရှေချာနေမှုကိုဘလို့များအပြစ်ချက်မှာလဲ တူသေးတော့မရှိပါဘူးကျွန်တော်တို့ပြည်သူတွေမှာအောင်စိတ်ရှိပါတယ်ကျွန်တော်တို့အချင်းချင်းမျှဝေကြတယ်เนาะအသိပညာတွေနှီးပညာတွေမျှကြတယ်ဝေကြတယ်เนาะပြည်ရင်းပြည်ပါနဲ့ဒီနိုင်ငံရေးအတိုက်ပွဲတွေအားလုံးအတွက်ဘယ်လိုတိုက်ရမယ်ဘယ်လိုမှနိုင်မယ်ဘယ်သူကเนาะတာဝန်ယူမယ်ဘယ်လိုတာဝန်ယူမယ်ပေါ့အဆအမြင်ခွဲနေကြတာဒါတို့ဗျာကျွန်တော်ဆူလူရာကဗျာအုပ်စာတနာတွေຫຼှူကြတန်းကြတာတွေရှိတယ်တပိုင်းနောက်ပညာရဆိုင်ရာတွေနဲ့ဝင်ပြီးတော့ပါဝင်ကြတာရှိတယ်တပိုင်း တော်တော့ကမိမိရဲ့အခြေအနေလုံအားတွေပေးပြီးတော့လုံနေကြတာရှိတယ်ဘဝတွေအသက်တွေပေးပြီးလုံနေကြတာရှိတယ်သူတို့အခြေအနေလုံအားတွေပေးနေတာကကဘာကြီးမှာနော်ဘယ်နေရာရောက်ရောက်သူတို့တွေကကျွန်တော်တို့ကလစ်တစ်ချက်နှိပ်လိုက်တာ ਨੇ ဟာလာကျွန်တော်တို့ဒီဟိုအန်ယူဂျီနဲ့တကွားပေါ့နော်ကျွန်တော်တို့ဘက်တော်သားတွေ CDM နေစရှိတဲ့ပြင်းပေါ့နော်ရောင်မွေတွေတက်လုံနေကြတာခင်ဗျာလူတစ်ယောက်ထဲဟိုဖောင်တိန်တုံးလေးလုံလက်တော့တွေပါဖွင့်ပြီးတော့ display နဲ့ဟာလာကလစ်လုံနေကြတာရှိသလိုဟိုမှ โอ้စစ်တန်းရဲ့ရဲကထွက်လာမဲ့သူတွေအတွက်เนาะစီရမ်လုံးမဲ့သူတွေအတွက်ကောလစင်တာတွေမှာยาနဲ့ฉีดပြီးတော့24နာရီလုံးလုံးနေကြတာဗျာဒီလိုပဲဗျာကိုတတ်နိုင်ရအောင်ဗောဗကြီနဲ့ကာတွန်းနဲ့กระဗาနဲ့အငိမ့်နေတိရုပ်ဆောင်တွေအားလုံးက24နာရီတိုက်နေတာအဲ့တော့ဂျီသူတရလုံးနဲ့အတူတူတိုက်နေတာသူတို့ဘယ်နှသိမ့်ရှိလာလဲအဲ့ဒါအဲ့ဒါကဘယ်လိုနိုင်ပါလဲကျွန်တော်ပြောတာပြည်တွင်မှာနေတန်း90ကြော်เนาะပြည်ပရောက်တဲ့တန်းပေါင်းများစွာအဲ့ဒါက ငုတ်ထုတ်ထိုင်နေတာမှုအလုတ်လုံးနေကြတာကောင်းစွာထี้ยောက်တဲ့အလုတ်တွေကိုလုံနေကြတာဖြစ်တဲ့တဲကြောင့်ကျွန်တော်တို့ပြည်သူတွေကနိုင်ပြိသားဖြစ်တဲ့နော်အောင်ပွဲကိုအပြုအဝခံယူဖို့ပဲဖြစ်တဲ့တဲကြောင့်အောင်စိမ့်လည်းပဲသွားမှာပါအထူးအထွေမရှိဘူးအပြန်အလှမ်းမဲ့လက်ချင်းချိတ်ပြီးတော့ရုံယုံကြည့်ကြီးနဲ့သွားဖို့ပဲလိုပါတယ်ဂျေစုပါခင်ဗျဂျေတော်ဖို့အောင်ရည်ကြီးဂျေတော်ဖို့အောင်ရည်ကြီး